မှပြင်စားနေတာပါရှင်ကျမရဲ့ပြင်စားတယ်ကအခုပြီးစီခွေဘယ်နှစ်နိုင်ထိုးပြီလဲ12နိုင်ထိုးတော့မယ်ကျမရဲ့ဒါ breakfast ပေါ့နော်ဘယ်လောက်ချစ်အလုပ်များတယ်လဲဆိုလို့ရှိရင်ချမ်းသာတဲ့လူကအရန်ကြိုးစားမှဒါလေချမ်းသာတဲ့ဘွက်ကိုရတာချမ်းသာတယ်ဆိုတဲ့ဒီစကားကအလကားပြောလို့အလကားရတဲ့ဟာလုံးဝမရှိဘူးလောကကြီးမှာလွယ်လွယ်နဲ့စပယ်တာမဟုတ်ဘူးမဟုတ်တယ်မလားနော်ဟုတ်ရရလုံးလုံးလို့ကျမပြောနေတာနော်အာတတထိုင်းရအရန်တော်တာပဲအရန်ကိုအားကြတာပဲဆိုတော့အားကြတဲ့နောက်ွယ်မှာဘယ်လိုမျိုးစားတောက်နေရတယ်လဲဆိုတာကိုကြည့်လိုက်ကျမအခုဒါစားတောက်နေတဲ့ပုံလက်ကတော့ရရရရရညီတော်ညီတော်တော့တော့လုံးနေတာရတယ်မကြည့်နော်ဒါဆိုရင်လည်းကျမကခမင်းစားနေတလက်စားနေသူတို့ကိုအလုပ်ညွန်ကြားနေတယ်သူတို့ကိုလည်းဒီမှာကလေးဘာတမဟိုလုံးဝအက်ဒမန်တော့မဆရာကြီးမနေရောက်ကိုလည်းကျမကညွန်ကြားနေတယ်ကျမကဒီမှာထိုင်ပြီးစကားပြောနေတယ်ပပလည်းရိုက်ပြလိုက်ပါအောင်ခမအကုန်လုံးကအလုပ်တွေရမ်းနေပါတယ်အခုဝင်တန်းနေလဲသူ့အလုပ်နဲ့သူရမ်းနေတယ်ဖြစ်တဲ့အတွက်ကျမလည်းဖြစ်တယ်လို့စသည်ရင်စားရမယ်ဟုတ်တယ်ဟာဇွန်ခင်းနေနဲ့လက်စေးရည်နဲ့မလို့ဘူးကိုကကိုလက်ကိုစပြပါပါပဲနဲ့ဆေးလိုက်တယ်ဆေးပြီးတော့မှအခုတပည့်ခင်းစားနေတယ်နော်ကျမစားတဲ့ခင်းကဘာလဲအခုပြည့်ပြိုဘယ်နာဝင်လာလဲဒါရင်းမြစ်တော်စောင်းကြီးတော်စောင်းကြီးကနေပြီးတော့ဒါကျမကြော်လေးပါဒါကဘာလဲဒါခန်းချင်တဲ့ပြည့်ချက်ခန်းချင်တဲ့ပြည့်ချက်ဒါကကြတော့စက်သားစက်စီပြန်စက်စီပြန်ဒါတော့ရိုးရိုးပုံမှန်ကပြည့်ချက်ပေါ့နော်ကျမစားနေတဲ့ပုံကိုတော့ကြည့်လိုက်တော့ဒါဘဝကိုဘဝဆန်ဆန်သွားတဲ့အတိတ်ပဲပဲကျမဘလောက်ပဲချမ်းသာချမ်းသာကျမစူးစမ်းမှရတာနော်သူ့နေရာနဲ့သူရောက်လို့ရှိရင်ကျမနေသားကြအောင်နေနိုင်တဲ့အနစ်ကိုပြသေးတာဟုတ်ပြီရပါနော်ဟာငါကအရန်ချမ်းသာနေတာပဲငါဘလို့စားမှဘလို့စမကြမှ no မရှိဘူးချမ်းသာခြင်းအင်မတန်မှအရန်ကိုအစွမ်းကုန်ကြိုးစားရမယ်သူ့အချိန်ခါနဲ့သူပဲဟုတ်တယ်မလားအားလုံးကအလွတ်လုံနေတယ်ကျမတယောက်တည်းလာပြီးတော့အကဲပို့ပြီးတော့ဟဲ့ငါ့ကိုဒါလေးလုပ်ပေးပါဦးကိုလေးလေးလုပ်ပေးပါဦးမလိုဘူးလာဖောက်ဘူးနဲ့ဝယ်လာပြီးတော့စားတာပဲတကယ်တမ်းကျရင်ဖောက်ဘူးနဲ့ဝယ်တာဒီလိုမျိုးမစားသင့်ဘူးနော်ဖောက်မှလည်းဘာပဲပြောနည်းနည်းပါပါစိတ်ပါတို့တော့လေကျမဒီနေ့စားလိုက်ပြီးခန့်ကျရင်ကျမရှားဆောင်ရပြန်တော့မလဲနော်အဲ့ဒါကြောင့်ပေးခြင်းတဲ့အနစ်ကဘာလဲဆိုတော့ဘလောက်ပဲချမ်းသာချမ်းသာချမ်းသာတာကိုပဲမြင်နေတယ်ကျမတို့ဘလို့စူးစမ်းနေတယ်လဲဆိုတော့ကြည့်လိုက်ကျမချမ်းသာတယ်ဆိုတာကကျမဖြစ်တယ်လို့လဲနေတတ်တယ်ဆိုတဲ့ဟာကိုပြတယ်ကျမချမ်းသာတယ်ဆိုတာကဘဝကိုဘဝဆန်ဆန်ပဲတွေးတယ်ဆိုတာကိုပြတယ်ဟာငါဘာကွာဆိုတာကလက်ပေါင်းလေးရိုက်ထားပေးလိုက်ရိုက်ထားပေးလိုက်ကျမကပုတ်ကောင်ရုပ်ဆောင်ထားတဲ့လူလေးနော်အဲ့တော့ဘာမှန်မာနမှရှိစရာမလိုဘူးကိုတို့နေတဲ့အချိန်ခါမှလဲကျမတို့နေတတ်ရမယ်ဟုတ်ကဲ့နော်ကျမလာပါဦးလေးရဲ့အဲ့ဒါလည်းအမတို့ကဖြစ်ဖြစ်ဆိုရတယ်။ကျမတို့ကလည်းအဲ့ဒါလည်းတဲ့။အန်တီနာမေးပေးအောင်မယ်နော်။ဒေါက်တာထားရီကဒီလိုမျိုးဒီစားနေပြန်မြင်လို့ဖြစ်ပါမယ်။ဟုတ်ပြီ။ဦးလေးရဲ့မေးပေးပါမယ်ရှင်။မာချာဆောင်းမနေ။ဟုတ်တယ်မာတမတ်မင်းစားတော့။မနေ့ကအခုမှစားလို့ထွက်လိုက်တာ။အဲ့ဒါတော့မှားပြီ။ဆောင်းလိုက်တာစကြတယ်။ရှားတော့အခုမှစားတော့မှာအမကโอ้โหอินดูขึ้นมาเลยอ่ะโอ้โหอินดูค่ะที่เธอเลยได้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 ถ้าไปมาซื้อให้ชอบทําอะไรกินหมดเลยเค้าเลยชาเมียอ่ะอืมเนี่ยไอ้โยคะชิวาดิอินยูตัดแล้วเปี่ยวตัวดิสมมุติว่า30อึ้งมาดิอะคุณญาติคนๆนี่โกโก้ตรงโกโก้ชิแล้วล่ะเนี่ยสาวเตยตัวตะคัดไปแล้วแล้วมันได้ซอยตะคัดแล้วดิ1โพสต์โกก็เข้าไลท์ดอเพราะฉะนั้นเนี่ยลูกเราพอล่ะดิอืมถูกพอล่ะดิสรแล้วดิตอกโกตาวะรอมั้ยดิเนี่ย30อึ้งมา4ปุตะบู้โกมันน่ะเหมียวตอกเปี่ยวตาရ30အတွင်းကောင်တော့ဒါပေမဲ့မနေ့အစောကြီးတစ်ခွက်ပေါင်ပါပါအောင်ပါအောင်တော့ပါကိုပါရမယ်အဲ့တစ်ခွက်ကအရေးကြီးဆုံးပဲပြီးရင်ကျမတို့မျိုးရေဘူးထဲမှာအဲ့လိုထက်ခန့်ချာကျမဒါရေတောက်ပြီးရင်ဒါရေရောတော့မယ်ရေရောပြီးတော့မနေ့အစောကြီးတစ်ခွက်တောက်ပြီးတော့ကြမ်းတဲ့ဟာတွေကိုတောက်နိုင်တယ်လားတောက်အဲ့တဘူးကိုတရက်ထဲနဲ့ကောင်အောင်တော့ဟယ်လိုဒုရတဘူးကို3ရက်နဲ့ကောင်အောင်ပါမမမြေခင်ဗျာမထားတော့သူ့ကိုဝိုင်ပါးနေပြပြောပေးတတိယတဘူးကိုကြတော့9ရက်9ရက်တောက်
လေးဘူးကုန်ပြီးတော့ဒီထက်တတ်နိုင်ဒီထက်တတ်နေရဲ့ယောဂါပို့ပြီးတော့အရေးကြီးတယ်အဲ့တော့ဒီမလိုအပ်တဲ့စီရဲ့အဲ့ဒါကအဆက်ရှိတဲ့ဟာတွေအကုန်လုံးထွက်သွားတယ်နော်မမေတာလို့တဘူးတောက်တယ်နောက်လာကျမှပြန်နှဘူးတောက်တယ်ညဒီဘူးတွေကအလကားဖြစ်သွားပြီမေတောက်ဖြစ်အောင်တောက်လေးဘူးရက်30အတွင်းနည်းနည်းမတောက်အင်မြူးခင်းစားဒီလိုမျိုးနဲ့ငါးစီကိုတောက်ပြီးငါးရက်နဲ့မှစပြီးအင်မြူးကိုပြန်ဖြည့်အင်မြူးရှိတယ်အင်မြူးကိုပြန်ဖြည့်ပြီးခင်းစားပြန်တလုံးတောက်ပြီးနော်သူငါးစီကိုဘယ်လောက်တောက်ရမလဲမနဲ့ခင်းစားပြီးငါးလုံးညနေ3လုံး10ရက်ပြီးရင်3လုံးစီဒီနေ့တာကြည့်တယ်နော်ဘယ်ဘီယူဆိုင်တော့ဒါတွေပေါ့အယောင်ထွက်လာတယ်ဒီလားလို့အရန်အံ့ဩသွားလိမ့်မယ်ဒါကြီးကငါ့ကိုဒီလိုမျိုးပြောင်းလဲနိုင်သလားဆိုတာကိုတကယ်အံ့ဩမယ်ကျမကိုပဲကြည့်ကျမကိုပဲကြည့်ကျန်တာမပြောနဲ့ဟုတ်တယ်နော်အာလာတဲ့ဧည့်တွေကိုလာတဲ့ဧည့်တွေကိုကျမနောက်ပြီးဟိုမှာဟိုမှာမရှက်နဲ့မရှက်နဲ့ဒီမှာဒါအဲနော်လာတဲ့ဧည့်တွေကိုကျမခင်းစားရင်းနဲ့လှုပ်ပြီးအတက်နိုင်တော့ဘူးနော်ပြောရတော့မှာဟုတ်တယ်တူတူနော်အဲ့တော့တွေ့တော့ကျမစုံနိုင်တော့ကျမပြောပေးတာလဲဆိုတော့ဖြစ်တယ်တောက်တာလေးလောက်ဟုတ်ပါရှင့်အဲ့မှာ153ပေါ့ကွာ190ဖြစ်သွားပြီအဲ3လကျော်ကျော်လေးအဲ့တော့ကျောင်းနေတောက်နေတဲ့ဈေးကိုအခုမဖြတ်နဲ့ဘူးတောက်ပြီးရင်ဒါကိုရင်တောက်လိုက်ပြီးသူပြန်လည်းတန်းညှိပေးလိမ့်မယ်ညှိပေးပြီးအခုကြည့်လေနေဈေးတောက်တယ်မကောင်းဘူးလို့ဟောလာတယ်ဝလာတယ်ပို့ပြီးတော့အလေးချိန်လေးကီလိုတွေတက်လာတာဒါမှန်တယ်လားမမှန်ဘူးလေနော်မမှန်ရင်ဗာလဲကိုတဖေးဖေးတဖေးဖေးနဲ့တောက်ရင်တောက်ရင်ကိုပေးပေးရတော့မလားဒါကိစ္စစကားကိုပြောတာပြီးတော့ဒီလိုမဖြစ်တင်ဘူးရှားသောအမောင်နဲ့90ကိုယုံယုံကြည်ကြည်ဖောက်ပေးဒီနိုင်ငံကတော့ကျမအင်တိုက်အားရကြော်ညာတာတခြားနိုင်ငံမှာဆိုဆရာဝန်တွေကအစာသူတို့မိသားစုကအစာအကုန်သုံးတာဒီကဆရာဝန်မိသားစုလည်းသုံးတယ်သူတို့ရဲ့ခွင့်ပြုချက်ကောင်းပြီးရင်တော့ကျမပြောမှာလိုအပ်တဲ့ဟာကိုမေးကျမအားရင်အားတယ်လို့ကျမဖြေပေးတယ်အော်ရှာရေးပေးရေးပေးတာထက်အတန်နဲ့ပြောပေးမယ်ကျမလည်းထပ်ပြောပေးမယ်ဘလို့တောက်ရမလဲဆိုတာလေနော်တော့နော်ဘိုင်ဘာကိုအတန်နဲ့ပြောပေးမယ်ထက်ခါထက်ခါနားထောင်လို့ရအောင်လို့တွေ့ရတော့ဆီလို့တိရကိုကဒီထွက်ပဲလို့ဆိုင်ကြည့်တာရတယ်ရတယ်မှာရတယ်ဒီဟာပြီးတယ်အဲ့ဒါရတယ်ရတယ်ဟုတ်လားဝယ်ပြီးတော့ဟုတ်ပြီ30အတွင်းလာမယ်လာမယ်ရတယ်ပြ30ပဲဖြစ်ဖြစ်လို့အဲ့ဒီနေ့တိုင်းတော့မှတ်ထား30အတွင်းဒီနေ့ကိုပြည့်သွားပါစေအဲ့ပြည့်သွားတာကအဲ့လေးခုပြည့်သွားတာနဲ့ခန္ဓာကိုယ်မှာလေပြန်နေတဲ့ဆေးအရှိန်ဆေးအဖက်ပြီးတော့ညရဲ့အစာတောက်ကြောင့်ခိန်အောင်လို့နေလို့ဖြစ်တာလေဖြစ်ပြီးတော့ညရောဂါဖြစ်သွားတယ်ရောဂါဖြစ်သွားပြီးဆေးတောက်ရတယ်အဲ့အဖက်တွေအကုန်လုံးစုနေတာအဲ့ဒါကြောင့်ဖြစ်တယ်ဒီနေ့ကခံသွားတယ်ဒီကလေးကြီးအားနားထောင်ပါဒီမှာလေကျွန်မဒါကိုကြည့်ရကျွန်မမကြိုက်တော့ဘူးအရာမှမကြိုက်ဘူးနော်အဲ့ဒါကြောင့်မလို့နေတော့ချက်30အတွင်းကိုကိုမှတ်တာဒီနေ့ကနေစောက်တော့ဒီနေ့ကစောက်ကိုကိုမှတ်တော့เนี่ย30ปีจม้าจิ๊กๆๆๆเป็นไงง่าอะยัดเฉ็ดตัวมาตะแกเนาะคืออ่ะพี่ผมไม่ชิชาละ14เย็นนี้พี่กูตะปูโกดังคือไอ้สภาพว่าจม้าก็เลยตะนาวะมะแน่งาลงเนี่ยตรงๆรู้ตัดไปแล้วตะมายะมายะล่ะล่ะตะปูแน่ๆนี่จม้าช่วยละเลยอ่ะ600อ่ะ600เหรออาม่าถ้าเราคงมาตะซ้ํามาแล้วจะอารมณ์60ประมาณนี้ประมาณนั้นต้องทําแล้วไป3000ไป3000ไปแล้ว3000ไปไล่ติ้งซออปะลงก็ซ่าจ๋าเลยพี่ก็เปลี่ยนแล้วนะอีกตะลงไปไปค่ะนะตัวจ๋าเหรอ5000ประมาณไอ้โหลๆเนี่ยนะแม่นี่ๆๆก็โหลลงเนี่ยอ่ะดิโหลก็ซ้าซ้ําตะมาตะมาดิโหลลงไหนเลยสิว่าช้าๆเนี่ย5สีโหลตอกโหลตะมาဒီလိုခွန်အားတွေရှိနေတာပေါ့တောင်တောင်အားစေးဆိုဝမ်ဝေးလေဝမ်ဝေးသွားပြီးတော့ကျွန်မအစိတ်တောက်တွေခန္ဓာကိုယ်ထဲမှာတင်းအောင်နေဘယ်လိုလုပ်ကောင်းမလဲအချိန်ပြည့်ဗီဒီယိုလုပ်နေဟာလားအဲ့ဒီငါစနေအညူမပေါအောင်တော့ဘာပြန်လာလဲအကြောင်းမှာခင်ဗျားတာရောက်သွားတယ်ဟုတ်တယ်ငါရောနော်ကိုတို့လိုက်ပြီးတော့ပြလာနော်ခဏတောင်းနေမှာတောင်းလို့လည်းအဲ့လိုလုပ်ပြလာအောင်မြောင်လုပ်ရတယ်ကိစ္စမရှိဘူးကျွန်မအချင်းထွက်သွားပြီအဲ့လိုပဲအလုပ်တွေလုပ်ပြီးတော့မှလေသူပြောနေရတာမာနတော့ဘုရားလာလာလာရတယ်ဒီလိုလက်စလေးလာဒီမှာလာရက်အဲ့ဒါတော့ဆင်ဟာလို့ရယ်ဆယ်ပြီလားဖတ်တာအမလေးတို့တော့မလာဘူးတော့ရတယ်ကိစ္စမရှိဘူးအမတ်တရပဲတွေ့ခဲ့တယ်ဘာသမီးစားနေပုံလေးရိုက်လိုက်တဘာဝကြတယ်လေနော်ဘယ်သူပဲနော်လောတာရှိအကုန်မေးအာမနာနဲ့ယောဂါနဲ့ပတ်သက်ရင်ဘယ်သူမှမရှက်နဲ့ပတ်စာရှိရင်ဒါဖုံထားယောဂါကိုခေါ်ထားခေါ်ထားမှစေးစေးတွေရမှာနော်โอเคโอเคကျေးဇူးပဲနော်ဟုတ်ဟုတ်ဟုတ်အဲ့ဒါအဖို့ပြောတာလေဟုတ်ပါပါ
อย่างเงี้ยค่ะฮัลโหลพ่อแก่ยังมาอยู่เช่นรักหนุ่มนะก็เลยติดยาเนาะอ๋อเขาล่ะต้องมาจากที่ตัวเราไหมพี่ชายเอเอฮอบบี้ฮอบบี้อ๋อตัวน้องพี่แต่ก็ไปอ๋อยาเลยยาเลยยาเลยเจ้าตัวน้องชิวจะมาเล่าอะไรไหมยาเลยเนาะก้าวเอาเลยเปลี่ยนไปเลยไหมเนาะเอเอฮอบบี้ฮอบบี้เอฮอบบี้ฮอบบี้โอเคโอเคเนาะโอเคนี่มาเจ๊ซูบ้านเนาะโอเคบ้าโอเคโอเคโอเคเช่นครับ